ဒီလူတွေကမြော့အရှင်တွေကိုဘာကြောင့်စားတောက်နေခဲ့တာလဲ။အခုဗီဒီယိုထဲမှာမြင်တွေ့နေရတဲ့အကောင်တွေကတော့ကြည်ယုံနေတဲ့လူတွေကို ugly ဆန်စီပဲမြော့အကောင်တွေပဲဖြစ်ပါတယ်။ဒီမြော့တွေကိုထားဖို့အတွက်တရုတ်နိုင်ငံကလူတွေဟာလဲအိတ်ကများစွာဝယ်ယူထားကြပြီပဲဖြစ်ပါတယ်။များသောအားဖြင့်သူတို့တွေကဆေးဖော်ဖို့အတွက်ဒီမြော့အရှင်တွေကိုရောင်းဝယ်နေကြတာလည်းဖြစ်ပါတယ်။မြော့အရှင်စားတောက်ရင်ဘာအလုံးမှလုပ်စရာမလိုပဲလမ်းဆန်းနေတယ်ဆိုပြီးတော့ဗာတရုတ်တွေကယုံကြည်စွာစားတောက်နေတာဖြစ်ပါတယ်။ကြီးုံနေတဲ့အတော်လေးကိုအသေးအားစရာဖြစ်နေတဲ့မြော့တွေကိုတရုတ်တွေကဘလိုမျိုးမွေးမြူထားကြတာလဲ။နောက်ပြီးမြော့တွေကိုအရှင်လက်လက်စားတောက်ခြင်းကနေဘာကောင်းကျိုးတွေရနိုင်မလဲ။အဲ့ဒီတန်ပေါင်းများစွာသောမြော့တွေကိုဘလိုနည်းနဲ့ရောင်းဝယ်ဖောက်ကားနေတယ်ဆိုတာသိရဖို့အတွက်ကျွန်တော်အခုတင်ဆက်ပေးမယ့်ဗီဒီယိုလေးကိုအဆုံးထိတူလိုက်ပါကြည့်ရှုကြည့်အောင်ပါ။ဒီမျိုးတွေကိုတော့တရုတ်ကသူတို့ရဲ့လက်အိတ်ကပေါင်းများစွာမှအုတ်ကံတွေနဲ့ထားကြပြီးစနစ်တကျမွေးမြူကြတာဖြစ်ပါတယ်။မျော့စားတုံးခြင်းကလူတွေအကြောက်ရအောင်ယောဂတစ်မျိုးဖြစ်တဲ့ကင်ဆာယောဂဖြစ်ခြင်းကိုကာကွယ်နိုင်တယ်ဆိုပြီးတရုတ်တွေကဆိုထားကြပါတယ်။မျော့တွေကိုတရုတ်နိုင်ငံတနိုင်ငံတွေကပဲစားတုံးကြတာမဟုတ်ပဲအာရှထိပ်သီးနိုင်ငံတွေဖြစ်တဲ့ဂျပန်၊တောင်ကိုရီးယားနဲ့တခြားသောဥရောပနိုင်ငံတွေအထိတင်သွင်းကြတာဖြစ်တာကြောင့်ဈေးကောင်းရနေတာလည်းဖြစ်ပါတယ်။တချို့လူတွေအဖို့ဒီမျော့တွေကိုမြေယုံနဲ့တင်ယွန်းစရာကောင်းနေပြီဖြစ်တာကြောင့်ဝေဝေကရှောင်ကြပြီမလဲတရုတ်တွေကတော့စေးဘက်ဝင်နေဆိုပြီးစားနေကြတာဟာနှစ်ပေါင်း80နီးပါးလောက်ရှိနေခဲ့ပါပြီ။အခုနောက်ပိုင်းမှာတော့တရုတ်နိုင်ငံမှာမျော့တွေစီကနေရလာတဲ့အရာတွေနဲ့စေးဘက်ဆိုင်ရာမှာအကောင်ဆုံးအထောက်အကူပြုတဲ့အပြင်ဝယ်လိုအားလည်းအရန်ကောင်းနေတာကြောင့်တရုတ်တွေကသူတို့ရဲ့ခြံတွေတောင်မှမချန်ပဲနဲ့မျော့အကောင်ကြီးများစွာကိုအကြီးအကျယ်မွေးမြူနေကြတာလည်းဖြစ်ပါတယ်။မျော့တွေမှာသွေးမခဲ့စေတဲ့ဓာတ်တမျိုးရှိနေတာကြောင့်သွေးကြောပိတ်တာသွေးကင်ဆာနဲ့ဆိတ်ယောဂါတချို့ကိုပါတက်တာစေတယ်ဆိုပြီးတရုတ်တွေကယူဆထားကြတာဖြစ်ပါတယ်။အဲ့ဒီအပြင်လူအများကြီးမှဖြစ်လေဖြစ်တာရှိတဲ့လေးဘက်နာကိုပါပျောက်ကင်းစေတယ်လို့လူအများသိအောင်တရုတ်တွေကပြောထားတာကြောင့်မျော့တွေကိုမချစ်တော့လေအောက်ငါစားကြတာဖြစ်ပါတယ်။ဒီလိုမျိုးကိုရင်းကလီစာတွေကိုအထူးကောင်းမွန်စေတာကြောင့်မျော့တွေကိုတရုတ်လူမျိုးအများပြားကစားသုံးနေကြပါတယ်။စေဝါပေါ်ဆက်တာတွေမျော့အရှင်လက်လက်ကိုရေးစေးပြီးပစတဲ့ထဲ့ပြတာတွေစွပြုတ်လုံစားတာတွေအပြင်မျော့ဟင်းလျာဆိုပြီးတော့ကိုရွှေတရုတ်တွေကတော့လှုပ်ချင်တိုင်းကိုလှုပ်နေကြတာဖြစ်ပါတယ်။မျော့ကိုစေဝါပေါ်ဆက်ချင်းတွေကတော့တရုတ်တွေကသူတို့မတိုင်ခင်ရှေးရခင်ရှေးဟောင်းအီဂျီလူမျိုးတွေကနေစတဲ့အသုံးပြုတယ်လို့ဆိုထားပါတယ်။အဆိုပါမျော့တွေကဂရီးနဲ့အီဂျစ်ကပူးပေါင်းပြီးတော့မှစေဝါတွေအဖြစ်ဖော်ဆောင်ခဲ့ကြတာဖြစ်ပြီးမျော့တွေမှာလူအများမသိသေးတဲ့ခန္ဓာကိုယ်အတွက်လိုအပ်တဲ့ဓာတ်စာတွေပါရှိတဲ့အကြောင်းသူတို့ကဖော်ထုတ်ခဲ့ကြတာပါ။ပြောင်းလဲတိုးတက်လာတဲ့ခေတ်ကာလကြီးဖြစ်တာကြောင့်ဆက်ကရီးယားတွေအစားအခုခေတ်ပလတ်စတစ်ဆာဂျူရီတွေယောဂကွယ်စိတ်မှုတွေမှာပါမျော့တွေကိုအသုံးပြုလာကြပြီပဲဖြစ်ပါရည်။မျော့တွေကိုသွေးမခဲစေဖို့နဲ့သွေးကြောပိတ်မနေစေဖို့အတွက်အများဆုံးအသုံးပြုကြတာဖြစ်ပါရည်။ဒါတွေမကသေးပဲအရေးပြားယောဂနဲ့သက်ဆိုင်တဲ့ယောဂပေါင်း16,000ကိုလည်းမျော့တွေကိုခန္ဓာကိုယ်အနှံ့မှာကပ်ပြီးတော့မှသွေးလည်ပတ်မှုကောင်းအောင်ပြုလုပ်ကြပါသေးတယ်။အဲဒါကြောင့်မလို့ကျွန်တော်တို့အနေနဲ့မြေယုံနဲ့တင် OMB ယွန်းစရာကောင်းတဲ့မျော့တွေကအသုံးပြုတတ်သူတွေအဖို့တော်ရွှေလိုမျိုးတန်မိုးကြီးတဲ့အရာဖြစ်လို့နေစေပါမျော့မွေးမြူတဲ့လူအများစုကသူတို့ရဲ့မျော့တွေကိုအခုလိုမျိုးစနစ်တကျထားကြပါရစေမျော့တွေနေထိုင်မှုအတွက်ကိုလည်း Fiber Glass တဲ့သားတွေဒါမှမဟုတ် Plastic အသားတွေနဲ့ပြုလုပ်ထားတဲ့ကတ်တွေကိုဆင့်တက်ထားကြတာဖြစ်ပါတယ်ကျမ်းမာပြီးတန်ဆွမ်းတဲ့မျော့တကောင်ဖြစ်လာဖို့အတွက်တရုတ်လူမျိုးတွေကအရန်ကိုအသေးစိတ်ပြုလုပ်ကြတာပါမျော့တွေရှင်သန်သွားလာဖို့အတွက်လည်းကံကိုကြဲကြဲထားသလိုအသေးပြောင်မရှိစေဖို့အတွက်အောက်ဆီဂျင်တွေကိုလည်းလွှတ်ပေးထားကြပါတယ်ကံတိုင်းအလုံးကိုလည်းတန်းစင်နေအောင်သူတို့ကထားကြသလိုငါးကံတွေမှာတုံးတဲ့ရေစစ်ကံတွေဖစ်တာတွေနဲ့လည်းထားကြပါတယ်အဲ့ဒီအပြင်အကောင်ကြီးတဲ့မျော့တွေကိုတသက်အကောင်သေးတွေကိုတကန်နဲ့ဆိုက်အပ်လိုက်အသေးချာလေးစနစ်တကျခွဲပြီးထည့်ပြီးကြပါရစ်။ဘာလို့လဲဆိုတော့မျော့အကောင်ကြီးတွေကမျော့အကောင်သေးတွေကိုပြန်ပြီးစားတတ်လို့ပါ။ဒီမျော့တွေအတွက်အစားအစာအနေနဲ့ကတော့ဒီမျော့လေးတွေကိုဝတ်သွေး၊ကြက်သွေးတွေအပြင်ဖားတွေကိုလည်းထည့်ပြီးကျွေးတတ်ကြပါရစ်။မျော့တွေကသွေးဆုပ်တဲ့တတဝါတွေဖြစ်တာကြောင့်သွေးတွေများများကျွေးလေလေဝါဖြိုးတဲ့မျော့ကောင်တွေကိုပိုင်ဆိုင်ရရှိလေလေဖြစ်ပါရစ်။နောက်ပြီးဒီမျော့တွေအတွက်တားဖောက်ချင်းကိုလည်းရှင်တွေနဲ့ပြုလုပ်ထားတဲ့မြေမှာတည်တံထားစေပြီးမျိုးများပွားအောင်လှုပ်ဆောင်ကြတာလည်းဖြစ်ပါတယ်။အဲ့ဒီထဲမှာမှတည်တည်တသာဘိုက်ဖွင့်မျိုးလာတဲ့မျော့မလေးတွေကိုတော့အထီးတွေနဲ့တီးကြခွဲထားလိုက်ပြီးတော့မှလွတ်လပ်စွာနေစေကြပါရစေ။နောက်ပြီးတားဖောက်တဲ့အချိန်မှာရှင်မြင်တွေကိုလည်းနှွေးထွေးတဲ့အပူချိန်မှာထားထားတာဖြစ်တယ်လို့တဘာဝအတိုင်းပဲမျော့တွေကိုစနစ်တကျထိမ့်သိမ်းထားတာဖြစ်ပါတယ်။တလဝင်းကျင်ရှိလာပြီးဖြစ်တဲ့အခါမှာမျော့ဥတွေကနေပေါက်သွားကြပြီးတဘာဝအတိုင်းရှင်သန်နေထိုင်ကြပါပြီ။ထုံးစံအတိုင်းမရွယ်ရောက်လာတဲ့မျော့တွေကိုတော့ပေါက်ဖော်ကြီးတွေကသူတို့ရဲ့အလှဲဆိုပြီးတော့မှဈေးကွက်ထဲကိုတင်တွင်းကမျော့မွေးမြူတွေကိုတွင်ကျဲစွာလောက်ကင်နေတာဖြစ်ပါတယ်။ရောင်မိုးတတ်မှတ်ထားတဲ့မျော့တွေကိုတော့စားသုံးသူတွေအတွက်ဘေးကင်းဖို့အတွက်အပြင်စာတွေလုံးဝမကြွေးတော့ပဲတီးတန့်ပြုတ်လုပ်ထားတဲ့ကံတွေထဲမှာထားရှိခဲ့ပါပြီ။
ဒီလိုမျိုးတွေကိုတော့စေဝါဖော်ဆက်တဲ့နေရာတွေဈေးရုံစည်းတန်းတွေကိုတင်ပို့ကြတယ်လို့တခြားသောနိုင်ငံတွေစီကိုလည်းတင်ပို့ကြတာဖြစ်တာကြောင့်မျော့မွေးမြူရေးလုပ်ငန်းကလည်းတရုတ်နိုင်ငံရဲ့စီးပွားရေးလုပ်ငန်းတွေကတခုအပါအဝင်ဖြစ်လာပါတယ်။သူတို့ဟာမျော့တွေကိုအရှင်းလဲရောင်းကြတယ်လို့မျော့အသေးတွေကိုလည်းနေလှမ်းပြီးပြန်လဲရောင်းချကြပါတယ်။ဒါကြောင့်လက်ရှိမှာတော့မျော့ဈေးကွက်ကနေတရုတ်တွေကငွေတန်းနဲ့ချီပြီးရရှိနေတာကြောင့်လူတွေအတွက်ဘလောက်ပဲယွန်စရာကောင်းနေပါစေတရုတ်တွေအတွက်ကတော့သူတို့ရဲ့စီးပွားအဖြစ်အဖြစ်လောက်ခံနေကြဆဲပဲဖြစ်ပါတယ်။ဟုတ်ကဲ့ပါဒီတော့ပရိသတ်တို့အနေနဲ့လည်းတရုတ်နိုင်ငံကမျှော်မွေးမြူရေးလုပ်ငန်းအကြောင်းကိုအခုလောက်ဆိုရင်အတော်လေးသိရှိပြီလို့ထင်ပါတယ်။နောက်လာမယ့်အစီအစဉ်တွေမှာလည်းအခုလိုစိတ်ဝင်စားစရာကောင်းတဲ့ဗီဒီယိုလေးတွေထပ်မံတင်ဆက်ပေးသွားအောင်မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ channel လေးကိုလည်း like share subscribe တွေလုပ်သွားကြဖို့တောင်းဆိုလိုက်ပါတယ်။အဆုံးထိလိုက်ပါကြည့်ရှုအားဖြည့်ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။